ဟယ်လိုအားလုံးမင်္ဂလာပါကျွန်တော်တို့22ရက်6လ2023ပေါ့နော်ဇာတာပိနေညနေ4နာရီပဲပေါ့နော်အဲ့တော့ဟိုမနေ့ကလည်းဗျာနော်ဟုံနုဟုံနုနဲ့ပေါ့နော်နေလေးကက်ကက်ခံနေရတာညားပြီပေါ့နော်အဲ့ကျွန်တော်တို့ဒီနေ့ညနေကိုကျွန်တော်ရဲ့ဝမ်းကျင်းကပေါ့နော်ကျွန်တော်က6တက်ဝမ်းကျင်းဖြစ်ပါတယ်6တက်ဝမ်းကျင်းရဲ့ကျွန်တော်ရဲ့ကြီးကတော့ဒီဟာ305ခုပေါ့เนาะပြီးရ305ခုပေါ့เนาะအဲ့တော့ကျွန်တော်ညနေဟိုပေါ့เนาะကျွန်တော်ကတစ်ပတိကိုကြိုက်တယ်ပေါ့เนาะအဲ့တော့တစ်ပတိကိုကြိုက်တော့ကျွန်တော်ကပေါ့เนาะကီးနဲ့ဝမ်းကျင်းနဲ့ဟိုကျွန်တော်တို့တွဲလိုက်တဲ့အခါမှာပေါ့เนาะကျွန်တော်တို့65ရဲ့135ရဲ့ဆိုပြီးတော့ပေါ့เนาะကျွန်တော်ကနှစ်ခွက်ပေါ့เนาะအဲ့တော့ရန်ခွက်ကကျွန်တော်က4ခွက်ပေါ့เนาะအဲညနေတော့ကျွန်တော်စိတ်ချင်ရကြမယ်လို့ပေါ့ကျွန်တော်ထင်တယ်ပေါ့เนาะ6တုံညာနောက်ရန်ခွက်ကနောက်တစ်ခုနဲ့6ခွန်နောက်15နောက်10ခွန်ဆိုပြီးတော့ကျွန်တော်တို့စုစုပေါင်းကနန်း6ခွက်ပေါ့နော်အဲ့တော့ကျွန်တော်တို့ဖော်မြူလာကတော့ကြိုက်ရင်ထိုးပေါ့နော်အဲ့တော့ကျွန်တော်ကတော့ဖော်မြူလာကိုဟိုကကြောင်မွေးခွက်လို့ပြီးတာပေါ့နော်ဟိုမြေရောအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ဆုံပါမယ်